စလန်ရဲ့အစားမှာစတော့တရားရုံးကနေစတင်ထားပြီးမာခမ်လို့ခေါ်တဲ့မာဖီးယားခေါင်းဆောင်တို့ကိုတွေ့နေရမှာပါသူကတရားမဝင်စီးပွားရေးလုပ်နေတယ်လို့ဆွဆွဲခံထားရတာဖြစ်ပြီးတော့တရားခွင်မှာဆိုရင်သူရဲ့ရှေ့နေစီနာဟာသူနဲ့အတူတူရှိနေခဲ့ပါရင်သူကမာရဲ့နာမည်ဆိုးကိုပေးဖြောက်ပေးဖို့အတွက်သူမရဲ့ချစ်သူလီဒူအိုကိုတောင်းဆိုထားတာပဲဖြစ်ပါရင်မာခမ်ရဲ့များပြားလာတဲ့ပြစ်မှုတွေကြောင့်တရားရုံးဟာလူတွေရဲ့စောင့်ကြည့်တာကိုလည်းခံခဲ့ရပါရင်တရားခွင်ကိုလုံခြုံမှုရှိပြီးရေရုပ်တဲတဲဝေးမဖြစ်စေဖို့လည်းဒုံကူဦးဆောင်တဲ့လုံခြုံရေးတပ်ဖွဲ့တွေကိုရုံးတော်ရဲ့အပြင်ဖက်မှာထားထားတည်ပါရင်ဒုံကူရဲ့ဂျူနီယာဖြစ်သူကမ်ကူးကလည်းရုံးတော်ရဲ့အပြင်ဖက်မှာတာဝန်ကျသူဖြစ်ပါရင်အဲ့ဒီအချိန်ရုံးတော်ထဲမှာဆင်တော့မာခမ်ရဲ့လူတွေဟာတနတ်တင်နဲ့အဆက်မပြတ်ပြစ်ခတ်ကတရားသူကြီးတွေကိုပါတိုက်ခိုက်ခဲ့ပါရင်တရားခွင်ကလည်းရှုပ်ထွေးတွေဖြစ်ကုန်ခဲ့ပြီးတော့စူစူငင်အတန်တွေကိုကြားသွားတဲ့အခါမှာဒုံကူကအထဲကိုဝင်လျာကာကွယ်ပေးဖို့သူ့ရဲ့တပ်ဖွဲ့တွေကိုညွန်ကြားလိုက်ပါရင်တရားရုံးအထဲမှာဆင်တော့တရားသူကြီးတွေကိုအပြည့်ရှင်ပြီးတဲ့အခါမှာစီနာနဲ့လီဒူအိုဟာအချုပ်ခံထဲမှာရှိနေသေးသေးဖြစ်တဲ့မာခမ်စီကိုတွားခဲ့ပါရင်သူကတော့သူတို့ဟာသူ့ကိုလွတ်ပေးမယ့်အထင်နဲ့ဂျင်းနဲ့နေခဲ့ပေမဲ့လည်းစီနာတို့စီမှာတခြားအကြံစီတွေရှိနေခဲ့ပါရင်သူမကအချင်းခန်းသေးကိုလက်ပြပုံးတွေပြစ်ထည့်လိုက်တာကြောင့်တန်ဆက်ကဝေကျိုးသွားခဲ့ပြီးတဖက်နေရာအထိပေါက်သွားခဲ့ပါရင်အဲ့ဒီနောက်မှာတော့စီနာဒိုဦးနဲ့မာခမ်ရဲ့လူတွေကတန်တရားအဝေးမခံရစေဖို့အတွက်တရားရုံးထဲကနေတခြားသောနှစ်နာသွေးလိုမျိုးဟန်ဆောင်ပြီးထွက်လာခဲ့ကြပါရင်ဒါပေမဲ့ဒူအိုရဲ့တနက်ကမတော်စပြုတ်ကျသွားခဲ့ပါရင်ဒုံဦးဟာသူတို့ရဲ့ရွယ်ချက်ကိုတီးသွားခဲ့တာကြောင့်သူတို့အဖွဲ့ကဒုံကူတို့ကိုတိုက်ခိုက်ခဲ့ကြပြီးကန်ကူကလည်းဒဏ်ရာအပြင်းထန်ရရှိခဲ့ပါရင်ဒုံကူကတော့သူဟာရန်သူတွေကိုတိုက်ခိုက်နေစဉ်လုံခြုံနေဖို့သူ့ရဲ့အဖော်ကိုပြောလိုက်ပါရင်ဒီလိုနဲ့ပဲဒုံကူကအခန်းထဲမှာရှိနေသေးတဲ့လက်ကျန်လူစုတွေကိုအပြည့်ရှင်းနေပါရင်လီဒူအိုနဲ့စီနာကတော့ဒုံကူရဲ့လက်ထဲကလွတ်မြောက်နိုင်ဖို့အတွက်အခန်းထဲမှာပုံနေခဲ့ပေမဲ့ဒုံကူဟာသူတို့ကိုမြင်သွားခဲ့တာကြောင့်သူတို့ကကန်ကူကိုတဆက်ခံထားကချင်းချောက်ပါရင်သူ့ရဲ့အဖွဲကိုကဲတင်နိုင်ဖို့အတွက်ဒုံကူကလက်နက်ချလိုက်ရပါရင်ဒါပေမဲ့လည်းလက်ပြပုံတေးသေးလေးကိုတော့အနောက်မှာဖွဲ့ထားခဲ့ပါရင်ဒုံကူဟာဒူအိုနဲ့တိုက်ခိုက်နေခဲ့တာကြောင့်စီနာကဒုံကူကိုတနက်နဲ့ပြစ်လိုက်ပေမဲ့လည်းသူ့ရဲ့ကောင်လေးကိုပဲမတော်စပြစ်မိသွားစီခဲ့ပါရင်ရေရုပ်တဲတဲဝေဖြစ်နေတဲ့အခါမှာတော့ဒုံကူကလက်ပြပုံကိုအတုံးပြုတ်လိုက်ပြီးသူ့ရဲ့အရှိမပဲပောက်ကွဲသွားခဲ့ကသူ့ရဲ့မျက်လုံးကလည်းဒဏ်ရာအကြီးကျယ်ရသွားခဲ့ပါရင်စီနာကတော့သူ့ကောင်လေးအတွက်ပူဆွေးနေခဲ့ပြီးရဲတပ်ဖွဲ့ဝင်တွေကသူမကိုဖမ်းဆီးခဲ့ပါရင်မတော်စမှုအပြီးမှာတော့ဆေးရုံကဒုံကူရဲ့မျက်လုံးတွေဟာကန်းသွားပြီးဖြစ်တဲ့အကြောင်းပြောပြပါရင်အဲ့ဒီနောက်သူကမျက်မမြင်စာကိုစတင်တင်ကြားခဲ့ပါရင်တနေ့မှာတော့သူဟာတရားရုံးမှာအခင်းဖြစ်ပွားတဲ့အကြောင်းကိုအင်တာဗျူးထားတဲ့အကြောင်းအား TV ကနေနားထောင်နေခဲ့ပြီးလူတွေကတော့အရေးဥတည်တဲ့အခြေအနေတွေအထက်ကိုတပ်ဖွဲ့ဝင်တွေအားတွန်းပို့ခဲ့တဲ့ဒုံကူကိုအပြစ်တင်နေကြပါရင်ဒီအကြောင်းလေးကိုမကြေမနက်ဖြစ်ခဲ့တဲ့အတွက်သူဟာလမ်းထဲကိုပြေးဝင်ခဲ့ပြီးကားတစီးရဲ့အရှိမန်ကိုရိုက်ခွဲပြစ်ပါရင်ဒါကြောင့်ပဲသူကရဲဝရဖမ်းဆီးတာကိုခံလိုက်ရပါရင်ကန်ကောင်းစွာနဲ့ပဲသူ့ရဲ့ဂျူနီယာကမ်ကူဟာစခန်းကိုရောက်ရှိလာခဲ့ပြီးသူလူမျိုးစေဖို့အတွက်ကူညီပေးလိုက်ပါရင်ဒီအချိန်မှာပဲဒုံကူရဲ့တမီးလေးဖြစ်တဲ့ရှောင်းမင်းဟာသူ့အဖေအဖမ်းခံရတဲ့တရင်ကိုကြားပြီးတော့ရဲစခန်းစီကိုလိုက်လာပါရင်ရှောင်းမင်းဟာသူ့ရဲ့တဦးထဲကြံ့ရှိတဲ့မိသားစုဝင်ဖြစ်ပြီးတော့သူ့စနီးကဆုံးပါသွားခဲ့ပါပြီ။အချိန်လေးကြာလာတဲ့အမျှဒုံကူကသူ့ရဲ့အချိန်လေးဝေကိုတဘောပေါက်လာလျက်သူမျက်စိမြင်ခဲ့စဉ်ကာလအတွင်းကလောက်ကင်ရတော်ဝေကိုတဘောကြားခဲ့တဲ့အရာဝေအားပြန်လဲလောက်ကင်ကအချိန်ဖြုံးပါရင်အဲ့ဒီအထဲကအလောက်ကင်တစ်ခုကတော့ရှောင်းမင်းကိုကြောင်းအပြန်ကနေစောင့်ကြိုတာပဲဖြစ်ပါရင်တနေ့မှာတော့သူဟာရှောင်းမင်းကိုသွားကြိုနေတော့သူရဲ့အကြအယုံကအရင်ကထပ်ပို့ပြီးကောင်းလာတာကိုသတိထားမိခဲ့ပါရင်သူကရုတ်တရက်ဖြတ်တန်းလာတဲ့ဘလုံးကရောမှဖမ်းနိုင်ခဲ့ပြီးရှောင်းမင်းကတော့ဒါကိုအံ့ဩနေခဲ့ပါပြီ။အဲ့ဒီနောက်ဘလုံးတွေအများကြီးကိုလည်းသူရဲ့အဖေစီပြစ်ခဲ့ပေမဲ့အဖေဖြစ်သူကတော့မျက်လုံးမြင်တဲ့လူတစ်ယောက်လိုပဲဖမ်းနိုင်ခဲ့တာကြောင့်အံ့ဩခဲ့ပါရင်ဒီလိုနဲ့ပဲရှောင်းမင်းရဲ့အကြောင်းမှာတီးခတ်ပွဲရှိခဲ့ပြီးတော့သူမကလည်းတရောတီးပါရင်ဒုံကူကတခြားမိဘဝင်လိုပဲဘွဲကိုတက်ရောက်ခဲ့ပေမဲ့ရှောင်းမင်းရဲ့တရောထိုးတန့်ဒီကိုမကြားရတာကြောင့်စိတ်ပူတွားခဲ့ပြီးသူမကိုဆက်သွယ်ဖို့ပြဿယုံအပြင်ဖက်ကိုထွက်လာပါရင်အဲ့ဒီနောက်သူဟာရှောင်းမင်းကိုဆက်သွယ်ဖို့ကြိုးစားခဲ့ပေမဲ့သူမရဲ့အော်ဟစ်အကူအညီတောင်းတကိုသာဖုန်းထဲကနေကြားလိုက်ရပါရင်အမိမတိတဲ့အဖွဲတစ်ဖွဲကသူမကိုပြန်ပြီးဆွဲသွားခဲ့တာပါရဲရရှိဝေကိုသူကအကြောင်းကြားခဲ့ပေမဲ့အရာရှိဝေကတော့အမိမတိအကြောင်းသူတို့ရဲ့အလောင်းကိုရှာတွေ့ခဲ့တဲ့ကြောင့်ပြောပြပါရင်ဒါပေမဲ့လည်းဒုံကူဟာအလောင်းကိုစစ်ဆေးပြီးတဲ့အခါမှာတော့ဒါကသူ့ရဲ့သမီးမဟုတ်တဲ့အကြောင်းပြောပြပါရင်ဒုံကူဟာမမမ်းမိပေမဲ့လည်းရဲဝေကတော့ရှောင်းမေရဲ့ပစ္စည်းတွေကိုတွေ့ခဲ့ပါရင်ဒါကြောင့်ပဲရဲဝေကဒီအလောင်းဟာရှောင်းမေရဲ့အလောင်းဖြစ်လိမ့်မယ်လို့ကောက်ချက်ချပါရင်ဒုံကူကဒါကိုမယုံကြည်ပဲနဲ့အရာရှိတွေကိုဒေါရထွက်ပါရင်သူကတော့ပြန်ပြီးဆွဲတဲ့လူတွေဟာရဲဝေအမှုမြင်မြန်ပိတ်စေဖို့ရှောင်းမေတည်သွားတယ်လို့မျိုးဖန်တီးထားခဲ့တယ်လို့ယုံကြည်ခဲ့ပါရင်အဲ့ဒီအခါမှာတော့စီနာကသူမရဲ့အပြစ်တွေအတွက်ထောက်ထဲမှာရောက်ရှိနေခဲ့ပြီးထောင်အသစ်ကိုရွှေ့ခံလိုက်ရပါရင်
Tumago, Piangshu Yanagale, Kunajin Lao Shini be Pierpi, Tumaga, Tumago Yan La Shadamia Louis, Tikai on Loke Lube Pibari, Tantemale, Tumaha, Taikai Shin Kankabari, Taikai Louis Guru, Makamia Daga, Lulada Pierpi, Tuapia, Tiso Mu Adra, Lesa Shishin Nikaraba, Andiego, Ion Camira Jang, Sinagro, Tumago La, Taikai Louis, Pianle, Taikabari, Tumago, Asauniga, Chechen, Panke Bido, Diachimabe, Donguia, the Mi Pianpi Swek, and Layade, the Ringo Duyavari, Tumaha, Donguko, Doncha Bido, Jacongo Shabu. Season Salamari, Dideka, Taikamu, Abimaro, Sinaga, now Tat Town, the Kuku, Bianchi, Kanayabi, Longcho Yevega, Tumago, Tanjo, and Shirawari, Tumaha, Diding Yenebe, Shini Kebi, Yotia Sudalube, Druya Gatayaga, Pagueda Kebari, Tumaga, Dago, Quingang Yule, a Cho now we take a Nija on Twekebari, Gaya Bian Pemasno, Jaguya Luiga, Sinago, Tapu Yoni Jaraba, Tumaga, Pagwe Mukan, Lumia, Lakebido, Drugo Bianle, Taikai, and now you Bibari. Kancho Masuin, Jaconha, Tuya Lue, Sinago, Matana, Kede, Drawi 20 Kebari, Tua Duranebe, Tuya Luigo, Yanemari, Diachimabe, Tuya Lue, Teka, the Yala Kepido, Shamego, the Cha Mingaliwin, to do Yang Same Kisaha, Ascended Pieneva, Vilo Timbiamari, Jagunga, Dikisane Pata, be a Lungo Pioshuni Kebabi, Adigagaro, Shamiha, Donguya, the Mi Pieni, Kera Jame Pibari, the Pemas not Donguha, Alanya Bima, Yeashi, the Yaku, Taikai Kera Jang, Sakama, Pankan, Tayanabe Pibari, Edi Namaro, Ayashiwiha, Tuku Sakansi, Kosambo, Lokebime, Tukaro, Bima, Shini, Ye Yashiwiko, Taikabari, Kamane, Ayashikro, Tuku, Bigin Yasi, Kotabo, Pialabari, Dabime, Dongu Matidaka, Kamani de Luha, Ye Yashi Homani Bede, Sina Pini Keraba, Tra Aku Yao de Kama, Sinaga, Ye Yashi Yang Sanga, Dongu Nagni Nankebari, Tumaga, Shomi Apawe, the Charmingali with a Pank and Tayade, Tanya Tiniago, Piopia Melo, Piokebari, Apian Lanine, Dongu Gro, Tumaya Taikaye, Sisima, Pawin Pia Melo Piovari, Tuga, Donguko, Jaguya Gaisi, Tumago, Dwayang Tolumu, Hands on People Piovari, Dongu Gale, Sinago, Gana Kante, Tega, Tusima, Yang Portra, Mingalitia, Palade, Jan Piovari, Asauni Galena, Kango, Sisi, Gilabi, Tugu, a Tewink, Pilevari, Dilonebe, Tuga, Siman Kanquaye, Bima, Alolo de Apuaugo, Twikevari, Donguha, Sinago, Yang Portra, Swazadaniko, Pitu, Pide Camaro, Apuauga, Tanago, Yodia, Sweto, B, Tugu, Taikaibo, Lovari, Donguga, the Nako Alemia, Bian Yuga, Taikai Kebari, Dilonebe, Duga, Pansi, Kantayade, and Mutmi, which they lower a Kango, Drakebari, Dabimele, Dua, the Chaluia, Chongo, Taikai Shingo, Kankebari, Dugole, Sinago, Chase, Tade, a Kandesi, Bukebari, Kanajamaro, Grand Banshe, Lanwanga, Yala Kebi, Pietana, Lashade, Sinane, Dongugu, Mien, Dadekama, Dravi, Tretovari, Dongugoro, Chinjo, and she can tie up Bimele, Dua, the Mibema, Lelo, Mibari, Tumaha, Donguko, the Nane Chainbi, Pilai Bimele, Donguka Popo, Bane, Shulia Kebido, Pichetigo, Shangjane Gibari, Duga, Ye Yembe, Taikai Kebime, Lanwaya Luiga, Dugo Yane Kejavari, Dua, Taikai Muigo, Kukanbi, Sinago, Lumia, Guni, Bikebari, Drue, a chow now, the Sigane, Lumia Keta Bido, Sinaha, Lanwango, Taikai Kebari. Dago Queen Yu Bido, Donguga, Mangue Sago Yulia, Dumaya Levingo, Tau Lai B, Tuya the Mi Bema Shitalesuaku, Biopiapu, Biokebari, Lanwa Mapiopia Nakimabe, Susunia, a chep bitan, Nika Larago, the Dita Mikebari, Tabemele, Siniaga, Lanwango, Don Lai Dajau, Donguha, Dumago, Tami the Lubio Pietua Kebari, Sukim Gainsho Masuno, Druha, Shaomi Go, Deo, Tokai Kebi, where you do we go online candidate the same Piatabari. Tumaye, Lapa de Aye Chinitan, where you do we got Boja, Dwaka Pido, Paisani Amya, Pia Piga, Ganlamuri, Satin Kebari, Junkuga, Jinani Kebimele, Tuya Pioshemuiga, Kanabe, Kamari, Lilampe, Bibishimabe, Tua, Lilan Sway, Tusiku, Maku Pianke, Tumaku, Atayuni Kebari, Tumagro, Junkoya Kango, Dione, Yelia, Tumako, Tumakawe Kebari, Tua, the Rawi, Twe Kebime, Tumaye, Tampu, Ja, Dwamaku, Swaylo, Bamako, Melo Kebau, Now the Kamas, and all Junkoha, the Charming Galitiako, Mose Ye Kan Kebari, Matosa, Mianago, Kaimi, Dwakelo, Duga, Dura Treka, Tumako, Mose Ye, Danebe, Nese Kebari, Kana Jamaro, Tuya Uli, Suham, Yala Kebi, Lanwaya, a Jango, Biobia Kebari, Echemabe, Junko, Sinaga, Funko Kebi, Tapi Melo, Chinchabari, Sinaga, Mafia, Puemi Hong, Pirago, Tidaja, Tumako, Tapi, Portra, Tuya Uligo, Downso Kebari, Echemabe, Sinane, Donguruka, Nayan Tade, Ema, Kanala, Bunko Kejabari, Tantea Shinide, Dongu. Beniama, Yanni, the Lesoko, Tipo, Jusani Kebari, Tumago, Teyoka, Nayan can Lini Delo, Ayong Yade, Dra, Tumaha, Mipu Chang Teka, Dada Chango Yulia, the Kaleka and Gani, Tokeraja, Spanya, Lekale, Deya Dakebari, Kana Damaro, Suamia Luiga, Rife, the Nadine, Ateko, Yala Kejabi, Drogo, Takaibo, Lobari, Drogaro, get down with you, see on Lokeka, Bakwe Mutku, Pantilia.
Siman ye Louis ko apya shin ke bari Siwa do ha thwet pi bo lou khe bi me Siham ne tu ye Louis ga aza u athe ko yauk ni ja ba bi tro ga Sina ko tai khai khe ja bari Sina ga Suham ye Louis ko tai khai khe bi Dongku ga Suham ne yin san khe bari Dongku ha atan ga ni sin tai khai ni da ko ti twa de atwa Suham ga tu ko wiwa aw lou khe bari Dongku ko ro tu ye asi sin atai be jo de khu ko don pyu bi aza u ya aw that ko sin bari Suham ga aw that ko sin la ga Dongku ko tai khai bo lou khe bi me Dongku ko ro asin te phit lo ni ma bi ga ju de shang ko atong pyu le suhan ko shi khe pi tu ko le cha twa lo khe ba ri suham ne tu ya lue ko tai khai pi de naw ma ro tru ga phan si tha de mingle we shi de niya ko twa khe ba ri kan so so ne be shang mi ha ai di ma shi ma ni be tu ma ko yang cha phu atwa jung ko ye ain ko kho twa shin khan khe ya ba bi dong ku ko suhan ko phan si tha khe pi jung ko ye a si sin ko me myan ma ri tu ye me myan mu ha ma aw myin khe da chaung sina ga tu ma ye a chan phe de nilan ko atong pyu lai ya ba ri sina ye a pyu mwe ko ti le ya de kha ma ro dong ku ga thailan twa khe pi tu ma ha ye ya shi a se ma ho be ne tu ma ye chit tu ko ti ya khwin ma song shong khe ya de a phye pyat chaung le sa shi shin ni khe de a myo tami ti ya phye da ko ti le ya ba ri a di a chein ma be kun ku ha yauk la khe pi a na pai ni si ma lan nat cha pho pyo ba ri dilo ne be tu ma ha dong ku ga ta kun ku ko shin pe me swin do jun ko ye ain ko kho twa pe me lo pyo lai ba ri dong ku ha tu ma ye a chan ngan ko lak khan lai pe me kun ku ko ma tat be dan ya ya yong lauk ta tai khai khe ba ri khana cha ma ro dong ku ha sina ne atu tu lak nat de twa chi khe ba ri lak nat yang ne tu ga tu ma lo shin ne lak nat ko ma pya nai de kha ma ro tu ma ga a le myan be tu ko pyet tat khe ba ri a di nga ma tu ro ga jun ko ye ain ko twa khe pi a saung ne a mya chi ko twa ya ba ri sina ko ro tu ya lak nat atit de ko a tong pyu ga ye ye won tai khai ba ri ဒီအချိန်မှာပဲကျွန်ကိုကရှောင်းမေးရဲ့လက်ဘင်းကိုချိန်ကျုံးတဲ့ရှီနောင်လျက်ဆဲဆိုလောင်ပြောင်းနေခဲ့ပါပြီ။စိတ်အနှောင့်အယှက်ဖြစ်လာခဲ့ပြီးတော့သူမရဲ့အဖေကသူမကိုလာကင်မှာပါလို့ပြောပါရီးကျွန်ကိုကသူ့ရဲ့အိမ်မှာတိုက်ခိုက်ခံနေရပြီးဆိုတဲ့တင်းကိုကြားသွားတဲ့အခါမှာတော့ဒရော့ဝေထွက်လျက်ရှောင်းမေးနဲ့သူ့ရဲ့အဆောင်တွေကိုခေါ်ကာလွမြောက်ဖို့လုပ်ပါရီးသူကသူ့ရဲ့လက်ထောက်ကိုအဆောင်တွေပူချဖို့ပြောခဲ့ပေမဲ့သူ့ရဲ့လက်ထောက်ကသူ့စကားကိုနားမထောင်ပဲအဝေးစီထွက်သွားခဲ့ပါရီးကြံရမရဖြစ်ပြီးတော့သူကဘုံသလုံးကိုရှောင်မရခန္ဓာကိုယ်အပေါ်မှာတတ်စင်ပါရင်းဒါပေမဲ့စီနာကတော့အနောက်မှာရှိနေခဲ့တာဖြစ်ပြီးသူ့ကိုတနတ်နဲ့အချက်ပေါင်းများစွာပြစ်ကတတ်ပြစ်ခဲ့ပါရင်းထောင်ထဲမှာအနိုင်ကျင့်ခံခဲ့ရတဲ့အတွက်သူမရဲ့ရန်သူကိုလက်စားရှိပြီးသွားတဲ့အခါမှာတော့သူမရဲ့ချစ်သူတည်ဆုံးမှုအတွက်ဒုံကုကိုလက်စားရှိဖို့အဆုံးပြတ်ပါရင်းသူမကရှောင်မိကိုဖမ်းပြီးစောက်ထိုးဆွဲထားပါရင်းဒုံကုဟာသူ့ရဲ့သမီးလေးကိုရှာနေခဲ့ပြီးစီနာကဖမ်းထားတယ်ဆိုတော့သိရှိသွားခဲ့ပါပြီသူတို့ကအခြေချင်းတနတ်နဲ့ချိန်ထားခဲ့ပြီးတော့အဲ့ဒီအချိန်မှာပဲဒုံကုဟာလက်ပြဘုံကိုအတုံးပြုကစီနာကိုတစ်ချက်ထဲနဲ့တပ်ပစ်ခဲ့ပါရင်အဲ့ဒီနောက်မှာတော့ရှောင်းမေးကအောက်ကိုပြုတ်ကျလာတဲ့အတွက်သူကချင်းကျိုးကိုထိန်ပြီးပြုတ်မကျသွားစေဖို့လှုံ့ဆော်ခဲ့ပါရင်သူမရဲ့ခန္ဓာကိုယ်အပေါ်မှာဘုံတက်ဆင်ခံထားရတာကိုတိပြီးဒုံကုကဘုံကိုလင်းမြန်စွာနဲ့ပဲဖြုတ်ပေးနိုင်ခဲ့ပါရင်နောက်ထပ်တစ်ခါမှဆိုတော့ရဲဝေကရောက်လာခဲ့ကဒုံကုကသူ့ရဲ့ချစ်လက်ဆွာသောသမီးလေးကိုကယ်တင်နိုင်ခဲ့တဲ့အတွက်ဝမ်းမြောက်ဝမ်းသာနဲ့ပွေဖက်ခဲ့ပါရင်ဆက်ကလေးကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါရင်ကြီးစုပြပိဋ္ဌာန်များအလုံးကျေးဇူးတင်ရှိပါခင်ဗျာ